SMS지 편라바비. BMW H2 세이간 하드지 도우지. 다음에 내 세상에 가드 아시 도우지. 니로 아이폰에 쓰는 비자로고 간사는 놈아봐. 스마일가리네 CP인 간사멜라마 미나수자메노 시상에서 당구. သမရဟောင်းဦးသိန်းစင်အပါအဝင်အရင်အစိုးရအဖွဲ့ဝန်ကြီးဟောင်းတချို့ရယူထားတဲ့နေပြည်တော်ဥတ္တရတီတီမြို့နယ်တွေကတရားစုံစီမံကိန်းအပါအဝင်အမန်တကယ်စိုက်ပျိုးလုပ်ကင်ခြင်းမရှိဘဲရယူထားတဲ့မြေလုံမြေရိုင်းတွေကိုကွင်းစင်စစ်ဆေးဖို့နေပြည်တော်ကောင်စီကခွင့်ပြုလိုက်ပါပြီ။ဧကကိုရကျော်ရှိတဲ့အဲ့ဒီမြေလုံမြေရိုင်းတွေကိုကွင်းစင်စစ်ဆေးရေးအထူးအဖွဲ့နဲ့စစ်ဆေးခွင့်ပြုဖို့ မြို့သားလွတ်တော်အမတ်ဦးမောင်ဆွေကနေပြည်တော်ကောင်စီကိုတင်ပြခဲ့တာပါ။ဦးမောင်ဆွေရဲ့တင်ပြချက်ကိုမြို့လို့မြေလဲမြေရိုင်းများစီမံခန့်ခွဲရေးဘူကော်မတီဥက္ကဋ္ဌဖြစ်တဲ့ပြည်တော်စုဝန်ကြီးဒေါက်တာအောင်သူကိုထပ်ဆင့်တင်ပြပြီးတဲ့နောက်အခုလကိုရက်နေ့ရက်စွဲနဲ့နေပြည်တော်ကောင်စီကခွင့်ပြုလိုက်တာဖြစ်ပါတယ်။အရင်အစိုးရလက်ထက်ကတစ်တော်ကြိုဝိုင်းတသိတတေတာကိုပယ်ဖျက်ပြီးစိန်တလုံး
တတော်မြေရှိပါတယ်တတော်ကျွိုင်းရှိပါတယ်အဲတတော်ကျွိုင်းအဲပြုတ်ရင်းပြစင်းနေတယ်တတော်ကျွိုင်းအဲတစိတ်တည်းသားကိုဒါတရက်စိန်လုံးတရက်ပေါ့နော်ဒီလိုဆိုစိန်လုံးတရက်ဒါနေပြည်တော်ကလည်းပဲရာသီဥတုတရက်ဖို့ဖြစ်တဲ့ရာသီဥတုဖြစ်တဲ့အကြောင်းမလို့ဒါစိန်လုံးတရက်ဆိုမဖြစ်အဲတော့ကဒီကိုင်းကျွိုင်းနဲ့ရံဝင်မြေကျွိုင်းရဲ့တစိတ်တည်းသားတွေကိုပဲဖျက်ပေးခဲ့ပါတယ်ပဲဖြစ်ပြီးပြီးခဲ့ပြီးတော့မှဒါဥရိကြောင်ရပေါ့နော်ဥရိကြောင်ရဆိုရရဲ့ရခင်ကရခင်ဆိုရရဲ့ဒါခွင့်ပြုချက်နဲ့ဒါပဲဖြစ်ပြီးခဲ့ပါတယ်ပဲဖြစ်ပြီးလို့ရှင်ဒါသူကမြည်လို့မြည်လက်မြည်ရန်ဖြစ်သွားပါတယ်ဒီမြည်လို့မြည်လက်မြည်ရန်ကိုအဲ့ဒီအချိန်ကတော့ဒါတောင်းရှိတဲ့ဆိုရအနေနဲ့ဒါတရက်စိန်တလုံးတရက်ဖွင့်ပြုဖို့အတွက်ကိုဒါစိန်တလုံးတရက်ဆက်ပြုမဲ့ပုံကူများကိုဒါမြည်ရာဒီအဲ့ဒီမြည်ကိုခွဲဝေအသုံးချစေခဲ့ပါတယ်ပဲပုံကူပဲပုံကူဒီဆိုတော့ဦးလည်းမသိပါဘူးအမှန်တကယ်စိုက်ပျိုးလုပ်ကင်ခြင်းမရှိတဲ့အဲ့ဒီစီမံကိန်းမြေတွေကိုပြန်လည်စီစစ်ပေးဖို့တောင်သူ169ဦးကတိုင်ကြားလာတာပါအဲ့ဒီတရားစုံစီမံကိန်းမြေတွေကိုသမရဟောင်းဦးသိန်းစိန်နဲ့ဝန်ကြီးဟောင်းတချို့အပါအဝင်လုပ်ငန်းရှင်16ဦးကရယူထားတာဖြစ်တယ်လို့တောင်သူတွေရဲ့တိုင်ကြားစာမှာပါရှိပါတယ်ကျွန်တော်မင်းမင်းမှာနေပြည်တော်ကနေသတင်းပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ